မင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်တို့ရဲ့စင်ကိုင်စင်စစ်ညီကိုမောင်နှမတွေကိုမျှဝေပေးချင်တာကတော့ဒါကျွန်တော်တို့ IAS 16မှာပါတဲ့တနည်းအားဖြင့်ကျွန်တော် IAS 37နဲ့လည်းဆက်နွယ်ချိတ်ဆက်နေတဲ့ asset dismantle cost အကြောင်း asset dismantle cost provision အကြောင်းကိုမျှဝေပေးချင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ကဒီ asset dismantle cost တို့ asset dismantle cost provision တို့ကဒါကျွန်တော်တို့ IAS IFRS တွေကိုလေ့လာနေကြတဲ့ကျွန်တော်တို့စင်ကိုင်စင်စစ်ညီကိုမောင်နှမတွေအတွက်သိပြီးတော့စိမ့်လာတဲ့အသုံးအနှုန်းတွေမဟုတ်ပါဘူးခင်ဗျာဒါကြောင့်ကျွန်တော်တို့ဒီနေ့မှာကျွန်တော်တို့ရဲ့ဒီ IFRS and Business Finance Insight channel လေးကနေပြီးတော့ကုမ္ပဏီတွေမှာကျွန်တော်တို့ပိုင်ဆိုင်ထားတဲ့ဒီ asset တွေဒီသူတို့ရဲ့ retirement timing ပေါ့နော်ဒီ asset တွေကိုကျွန်တော် retirement လုပ်ရမယ့်အချိန်ရောက်လာခဲ့တဲ့အခါမှာဒီ asset နဲ့ပတ်သက်ပြီးတော့ဒီ asset retirement obligation ပေါ့နော်အဲ့ဒါမျိုးတနည်းအားဖြင့်မြန်မာလိုရှင်းရှင်းလင်းလင်းပြောရင်ဒီ asset တွေကိုကျွန်တော်တို့ကအနာဂတ်မှာဖယ်ရှားရှင်းလင်းရမယ့်တာဝန်ဝတ္တရား obligation တွေရှိလာခဲ့ရင်ဒီ obligation တွေကိုဘယ်လို IAS 16နေရဆင်သွင်းကြမလဲ IAS 37ဆေးရဘယ်လိုတွေရာထားစင်းနေစင်းဆွဲကြမလဲစင်းထည့်ကြမလဲဒီဘိုင်းလေးကိုမျှဝေပေးမှာဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ကဒီ asset dismantle cost ဆိုတာဒီကတော့ကျွန်တော် IAS 16အောက်မှာပါဝင်တဲ့ကျွန်တော်တို့ဒါကုမ္ပဏီတွေလိုက်နာဆောင်ရွက်ရမယ် obligation တစ်ခုရှိပါအဲဆိုရင်ကျွန်တော်တို့ကဒီ dismantle cost တွေဆိုတာဒီဘယ်လို cost တွေအမျိုးအစားလဲဒါ definition ရကျွန်တော်တို့ကြည့်ပါမယ်အဲ့တော့ဒီ IAS 16 property plant and equipment မှာ under IAS 16မှာ if an entity ဆိုတော့ကျွန်တော်လုပ်ငန်းတစ်ခုကုမ္ပဏီတစ်ခုအဖွဲ့အစည်းတစ်ခုဒီ has an obligation သူ့မှာတာဝန်ဝတ္တရားရှိအဲ့တော့အဲ့ဒီတာဝန်ဝတ္တရားကဘာလဲဆိုရင် to incur dismantling အဲ့တော့ဖယ်ရှားပေးရမယ်ဖျက်ဆီးပေးရမယ်နောက် remove ဖယ်ရှားပေးရမယ်သို့မဟုတ် restore မူလ original condition ရအောင်ပြန်လုပ်ပေးရမယ် for an asset တစ်ခုနဲ့ဆိုင်တာအဲ့တော့ကျွန်တော်တို့စက်ပစ္စည်းကိရိယာတွေစာပလာတွေပဲဖြစ်ဖြစ်အဆောက်အအုံတွေပဲဖြစ်ဖြစ်ရင်ရန်တရားတွေပဲဖြစ်ဖြစ်လုပ်ငန်းတစ်ခုဖွဲ့စည်းတစ်ခုကနေပြီးတော့ obligation တာဝန်ဝတ္တရားရှိပြီဆိုရင်တာဝန်ဝတ္တရားရှိပြီဆိုရင်ဒီ asset နဲ့ပတ်သက်ပြီးတော့ဥပဒေအရတာဝန်ဝတ္တရားတော့၎င်းဒါနောက်ပိုင်းလေးကျွန်တော်တို့ပါလာပါလိမ့်မယ် legal အရ obligation တော့၎င်းသို့မဟုတ်ကုမ္ပဏီရဲ့ practice အရ obligation တော့၎င်းဒီ asset ကိုကျွန်တော်တို့ကအနာဂတ်ကာလမှာ dismantle ဖယ်ရှားရှင်းလင်းပေးရမယ် removal လုပ်ပေးရမယ်သို့မဟုတ်သူ့ရဲ့ original condition အတိုင်းပြန်လုပ်ပေးရမယ်ဆိုတဲ့တာဝန်ဝတ္တရားတွေရှိပြီဆိုရင်ဥပမာကျွန်တော်တို့ကဆိုပါစို့ကျွန်တော်တို့ဥပမာဘဏ်နေအနေနဲ့ဆိုရင်ဘဏ်ခွဲတွေဖွင့်ဖို့အတွက်အဆောက်အအုံတွေငှားတယ်အဲ့လိုအဆောက်အအုံတွေငှားတဲ့အခါမှာကျွန်တော်တို့ကဒီငှားထားတဲ့အဆောက်အအုံကိုကျွန်တော်တို့ကဘဏ်လုပ်ငန်းလုပ်လို့ရအောင်လိုအပ်တဲ့ decoration တွေ renovation တွေလုပ်တယ်အဲ့တော့ငှားထားတဲ့အချိန်မှာတစ်ဖက်ကကျွန်တော်တို့ကလက်စာနဲ့ဘဏ်နဲ့သဘောတူထားတာဒီတက်တန်းကုန်လို့ဒီအဆောက်အအုံကိုပိုင်ရှင်လက်ထဲကိုပြန်အပ်တယ်ဆိုရင်ဒီ renovation လုပ်ထားတဲ့ဟာတွေဒီအကုန်လုံးပြန်ပြီးတော့ဖယ်ရှားရှင်းလင်းပေးရမယ်မူလကျွန်တော်တို့ပုံစံအတိုင်းပြန်လုပ်ပေးခဲ့ရမယ်ဆိုတော့အဲ့လိုမျိုး obligation တွေရှိတယ်ဆိုရင်ဒါဒီ asset နဲ့ပတ်သက်ပြီးတော့ dismantle remove ပဲသို့မဟုတ် restoration လုပ်ရမယ့် obligation တွေရှိတယ်လို့ကျွန်တော်တို့ခေါ်ပါတယ်ဆိုတော့အဲ့လိုမျိုးကျွန်တော်တို့က obligation တွေရှိပြီဆိုရင်တဲ့အဲ့ဒီ cost တွေ must be included in the initial cost of asset အဲ့တော့ဒီနေရာလေးကအရေးကြီးပါတယ်အဲ့တော့အဲ့လိုမျိုးတာဝန်ဝတ္တရား obligation တွေရှိပြီဆိုရင်အဲ့ဒီ obligation တွေနဲ့ဆက်ဆက်နိုင်တဲ့အနာဂတ်ကုန်ကျစရိတ်တွေဒီ this cost တွေဒီ must be included in the initial cost of asset ရဲ့
ကနဦးဇရိတ်မာတွေကကနဦး course မာတွေကထည့်ပြီးတော့ဆင်သွင်းဖို့လိုပါတယ်တဲ့ကျွန်တော်တို့အဲ့တော့ဒီ course ကအခုကုန်မှာမဟုတ်ဘူးနောက်မှကုန်မှာနောက်မှကျွန်တော်တို့တာဝန်ရှိပြီးဒီ asset တက်တန်းကုန်တဲ့အချိန်မှလုပ်ရမယ့်ကျွန်တော်တို့ course ဖြစ်ပေမဲ့လည်း IS 16ရဲ့ principle အတိုင်းကိုလိုက်နာမယ်ဆိုရင်ဒီ asset ရဲ့ course တွေဒီအဲ့ဒီကုန်တဲ့အချိန်မှဆင်သွင်းလို့မရပါဘူးတည်တဲ့အချိန်ဒီကနေ့ initial course မှာကတည်းကကိုတခါတည်းထည့်ပြီးတော့ဆင်သွင်းပါမယ်။ကျွန်တော်တို့ကဒီ obligation ရှိပြီးတော့ American ငွေကုန်တဲ့အနာဂတ်အချိန်မှသာဒီ course ကိုဆင်သွင်းမယ်ဆိုရင်နဲ့ကျွန်တော်တို့ရဲ့ accounting concept တွေနဲ့မကိုက်တော့အဲ့တော့ကျွန်တော်ငွေကုန်မှလိုက်ပြီးဆင်သွင်းမယ်ဆိုရင် cash basis ပုံစံဖြစ်မယ်။နောက်ကျွန်တော်တို့ matching concept တွေနဲ့ဆိုရင်လည်းမကိုက်ဘူး matching concept ရဒီ asset ကရတဲ့ benefit တွေကြိုးကျေးဇူးတွေဒီရှင်းနှစ်တွေမှာရတယ်ဒီ asset နဲ့ဆိုင်တဲ့ cost ကကြတော့နောက်ဆုံးနှစ်မှာမှအလုံးရင်းနဲ့ကျွန်တော်တို့ကုန်နေဆိုရင် asset ရဲ့ benefit နဲ့ cost နဲ့ဒီ match မဖြစ်အဲ့တော့ကျွန်တော်တို့ဒီလိုမျိုး matching concept နဲ့လည်းမကိုက်ဘူးနောက် cash basis လည်းတွားပြီးဖြစ်မှာကြောက်တဲ့အတွက်ကို IN 16က principle အတိုင်းပဲဒီလို asset နဲ့ပတ်သက်ပြီးနာကမှာကုန်ကျနိုင်တဲ့ dismantle removal restore လုပ်အောင်မဲ့ကျွန်တော်တို့ obligation တွေရှိပြီဆိုရင်အဲ့ဒီ obligation တွေကိုတည်တဲ့အချိန်မှာတနည်းအားဖြင့် asset ရဲ့ initial cost မှာတွေကထည့်ပြီးတော့ကျွန်တော်တို့ဆင်သွင်းရပါမယ် This is typically referred to ဒါမျိုးကိုကျွန်တော်တို့ကနောက်ပိုင်းမှာခေါ်တာဒီ ARO လို့ခေါ်ပါတယ် ARO ဆိုတဲ့အဓိပ္ပာယ်က asset retirement obligation လို့ကျွန်တော်တို့ခေါ်ပါတယ်အဲ့တော့လုပ်ငန်းတစ်ခုဖွဲ့စည်းတစ်ခုကုမ္ပဏီတစ်ခုမှာမိမိတို့မှာဆက်ဆက်နေတဲ့ရင်းရန်တရားတွေတော်၎င်းခုနကအဆောက်အုံတွေမြေတွေတော်၎င်းခြားသော asset တွေတော်၎င်းဒါနဲ့ပတ်သက်ပြီးတော့ asset retirement obligation တွေရှိရင်ဒီ obligation တွေဒီငွေကုန်တဲ့အချိန်မှာမှဆင်သွင်းလို့မရဘူး asset ရဲ့ initial cost မှာတွေကတခါတည်းထည့်ပြီးတော့ capitalize လုပ်ဖို့လိုပါတယ်အဲ့ဆိုကျွန်တော်တို့ IN 16မှာဘယ်လိုသတ်မှတ်ချက်ထည့်ရှိသလဲဆက်ကြည့်ပါမယ် key requirements key requirements ကတော့အဲ့ဒီကျွန်တော်တို့ကအနာဂတ်မှာကုန်နိုင်တဲ့ဒီ asset ကို dismantle ဖယ်ရှားရှင်းလင်းပေးရတယ် remove လုပ်ပေးရတယ်ဒါမှမဟုတ်ရင်ဒီ asset ရဲ့ကျွန်တော်တို့က site နေရာဘာညာတွေကိုအရင် condition တိုင်းဖြစ်အောင်ပြန်လုပ်ပေးရတယ်အဲ့လိုမျိုး obligation တွေရှိပြီဆိုရင်အနာဂတ်မှာလုပ်ပေးရမယ့်ဒီတာဝန်ဝတ္တရားတွေအတွက်ကုန်နိုင်တဲ့ cost တွေကိုကနဦးမှာတွေကကျွန်တော်တို့ခံမှန်းပြီးတော့အဲ့ဒီကုန်ကျနိုင်တဲ့ဈေးတွေကိုအကောင်းဆုံးခံမှန်းပြီး must be capitalize ဖြစ်တဲ့အတွက်ကိုကျွန်တော်တို့က asset ရဲ့တိတိကျကျပြောရင် as part of the cost of asset ရဲ့ cost တစ်စိတ်တစ်ပိုင်းအနေနဲ့ capitalize လုပ်ရပါမယ်တဲ့ကျွန်တော်တို့အဲ့တော့ဆိုလိုတာကဒီဈေးတွေဒီကုန်တဲ့အချိန်မှာမှဆင်းသွင်းလို့မရဘူးဆင်းသွင်းတဲ့အခါလဲ expense နေနဲ့ charges နေနဲ့ဆင်းသွင်းလို့မရဘူးဒီ cost ဒီ asset နဲ့တိုင်းရိုက်ဆိုင်တဲ့ဈေးဖြစ်တယ်ဒီကနေ့သာမကုန်သေးတာအနာဂတ်ကာလမှာကျွန်တော်တို့မှာကိုယ့်ရဲ့တာဝန်ဝတ္တရားအတိုင်းဒီ cost စီကုန်မှာအဲ့လို obligation ရှိပြီဆိုရင်ဒီ obligation ကို valuation ထဲမှာပေါ်လွင်အောင်ဆိုရင် asset ရဲ့မူရင်း cost တွေထဲမှာထည့်ပြီး capitalize လုံးမတာဒီ obligation ဒီတာဝန်ဝတ္တရားတွေဒီ off balance sheet ပေါ့စင်းမှာပျောက်နေတာမျိုးမဖြစ်မှာဖြစ်ပါအဲ့တော့စင်းမှာ off balance sheet မဖြစ်အောင်ဒီနာဂတ်မှာကုန်ကြစိတ်ဒီတာဝန်ဝတ္တရားတွေနဲ့ဆက်ဆက်ပြီးကုန်ကြနိုင်တဲ့ဒီစိတ်တွေကိုအကောင်းဆုံးခံမှန်းပြီးတော့ asset ရဲ့ cost မှာတခါတည်းပဲ capitalize asset အနေနဲ့ထည့်သွင်းပြီးတော့ဆင်သွင်းရပါအဲ့တော့ကျွန်တော်တို့ asset ဖြစ်တဲ့အတွက် accounting entry တပည့် entry ရဆိုရင် debit ဒီ asset ဖြစ်အဲ့တော့ debit asset ဆိုရင်သူရဲ့ corresponding entry ကဘာမှရိုက်မလဲအဲ့တော့သူရဲ့ corresponding entry ကတော့ကျွန်တော်တို့ကတနည်း debit ဆိုတနည်း credit စဉ်းစားမယ်ဆိုရင်ဒီ cost ကအခုကုန်မှာမဟုတ်သေးဘူး cash လည်းအခုထွက်မှာမဟုတ်သေးဘူးနောက်မှထွက်မှာအဲ့တော့ဘယ်သူဘယ်လောက်ပေးရမယ်ဘယ်လောက်ကုန်မလဲဆိုတာဒီအနာဂတ်ကာလမှာကုန်မဲ့ကုန်ကျစရိတ်ဖြစ်တဲ့အတွက်ဘယ်သူမှအတိအကျမခံမှန်းနိုင်အဲ့တော့ကျွန်တော်တို့ကမရေရာဘူးတနည်းအားဖြင့် uncertain amount ဖြစ်တယ်ဘယ်လောက်ကုန်မှာလဲဘ
လောက်ဈေးရှိမှလဲဘယ်လောက်ကျွန်တော်တို့ကုန်ကျစရိတ်တွေရှိမှလဲ uncertain amount ဖြစ်ဆောင်ရွက်ပေးရမယ့်ဖယ်ရှားရှင်းလင်းပေးရမယ့် retirement obligation ကတော့ရှိတယ် outflow ငွေကလည်းထွက်မယ်တို့ပေမဲ့ဘယ်လောက်ထွက်မှလဲဆိုတာ uncertain amount အဲ့လိုအခြေအနေမျိုးဆိုရင်တော့ကျွန်တော်တို့မှာသူရဲ့ corresponding credit entry ဒီ IS အရစဉ်းစားရင် obligation ရှိတယ် future မှာငွေထွက်မှမှန်တယ် uncertain amount ဆိုရင်ခံမှန်းပြီးတော့ယာထားစီးရင် provision အနေနဲ့ must be recognized ဆင်းသွင်းရမှာဖြစ်အဲ့တော့ကျွန်တော်တို့က debit ချမ်းကတော့သူရဲ့ကျွန်တော်တို့ asset back ချမ်းမှာဆင်းသွင်းပြီးတော့ credit ချမ်းကတော့ corresponding credit entry ကတော့ ISA က provision မှာဆင်းသွင်းရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှာ example အနေနဲ့ဆိုရင် mining company ပေါ့ဒါကျွန်တော်တို့တတုတူဖော်တဲ့ company အနေနဲ့ဆိုရင်ဒါ plant lease land မြေကွက်တစ်ကွက်ကိုငှားတယ်အဲ့ဒီမှာကျွန်တော်တို့ကတတုဘာညာတွေတူဖော်ဖို့စစ်ပစ္စည်းကိရိယာတစားပလာတွေတက်ဆင်နေပြီးရင်ဒါများသောအားဖြင့်တော့ဒီလိုတတုတူဖော်တဲ့လုပ်ငန်းတွေဆိုရင်တော့အစိုးရရှိရမြေငှားကြတာပေါ့လောက်ကွက်တွေငှားကြတာပေါ့အဲ့လိုငှားပြီးတဲ့အခါမှာသူရဲ့ဝတ္တရားတည်သူ့မှာပါတဲ့ contract agreement ရ legally required to restore the site after 20 years သူ20လောက်ဒီ mining ကျွန်တော်တို့ mining လုပ်ပြီးတဲ့အချိန်မှာတော့ပျက်စီးသွားတဲ့ကျွန်တော်တို့မြေနေရာ site တွေကို restore the site ပုံမှန် condition တိုင်းဖြစ်အောင်ပြန်လုပ်ပေးရမယ့်တာဝန်ဝတ္တရားရှိအဲ့တော့ဒါကျွန်တော်တို့ environmental ကိုထိခိုက်နိုင်တဲ့လုပ်ငန်းမျိုးစားတွေဖြစ်တဲ့အတွက်ကို legal အရာကိုပြန်ပြီး restoration လုပ်ရမှာတည်ကျွန်တော်တို့ကကိုယ့်ရဲ့ legal အရာကို obligation တာဝန်ဝတ္တရားဖြစ်အဲ့တော့ mining company အနေနဲ့ဆိုရင်ဒီမြေငှားထားတယ်ဒီပေါ်မှာကျွန်တော်တို့ plan တွေလုပ်ထားတယ်အဲ့ဒီလုပ်ထားတဲ့ plan တွေဒီကျွန်တော်တို့ after 20 years မှာ restore ကျွန်တော်တို့ပြန်လုပ်ရအဲ့တော့ကျွန်တော်တို့ကဒီမြေငှားထားတဲ့ဒီ plan တို့ကို asset အနေနဲ့ကျွန်တော်တို့ကစည်ရင်းသွင်းထားတယ်ဆိုရင်အနာဂတ်မှာ original condition တိုင်းဖြစ်အောင်လုပ်ပေးရမယ့် obligation အတွက်ကိုလည်းအခုကတည်းကဆင်သွင်းရပါအကြောင်းကျွန်တော်တို့ကဒီ cost of the plans အဲ့တော့ကျွန်တော်တို့ကဒီ plan ရဲ့ကနဦး cost တွေထဲမှာနောက်နှစ်20မှာဖယ်ရှားရှင်းလင်းပေးရင်ဒီတူးပေါ်တဲ့ကျွန်တော်တို့စက်ပစ္စည်းကိရိယာတွေဇာဗလာတွေကိုပြန်ဖယ်ရှားရှင်းလင်းပေးမယ် site တွေကို restore ပြန်လုပ်ပေးမယ်ဆိုရင်ကုန်နိုင်တဲ့အနာဂတ်ကုန်ကျစရိတ်တွေကိုဒီကနေ့တန်ဖိုးနဲ့ကျွန်တော်တို့ကပြန်ခံမှန်းပြီးတော့ဒီ asset ရဲ့ cost ထဲမှာ capitalize လုပ်ပေးရမှာဖြစ်ပါဒီ asset ရဲ့ cost ထဲမှာ capitalize လုပ်ပေးရမှာဖြစ်ပါအဲ့တော့ဒါကျွန်တော်တို့က IAS 16အရာ IAS 16 principle အောက်က asset dismantle cost ကိုစီရင်သွင်းတဲ့ပုံနောက်တစ်ပတ်ကကျွန်တော်တို့ကြည့်မယ်ဆိုရင်လည်း IAS 37ဘက်ကစဉ်းစားရင်လည်း IAS 37ဒီကျွန်တော်တို့စဉ်းကိုင်းစစ်စစ်ညီကိုမောင်နှမတွေတည်တယ်လို့ဒီ IAS 37ခေါင်းစဉ်က provision contingent liability contingent asset ဖြစ်အဲ့တော့ကျွန်တော်တို့ဒီ IAS 37အောက်မှာ provision ဆိုတာဒီဒါရထားတာပဲ provision မျိုးစားမျိုးရှိတယ် tax provision ရှိတယ် legal provision ရှိတယ် warranty provision ရှိတယ် environmental နဲ့ပတ်သက်တဲ့ကျွန်တော်တို့ provision တွေရှိတယ်အဲ့တော့ကျွန်တော်တို့ဒီမှာလဲဒီ dismantle cost ဆိုတဲ့ဟာကလဲ asset နဲ့ဆက်ဆက်တဲ့ retirement obligation တွေရှိလာလို့အခုကုန်မှာမဟုတ်ဘူးနောက်မှကုန်တော့မှာအဲ့တော့ဘယ်လောက်ကုန်မှာလဲ uncertain amount မရေရာသေးတဲ့အချိန်မှာယာထားစင်းအနေနဲ့ provision တစ်ဖက်ပေါ့ကျွန်တော်တို့စင်းယာထားတာဖြစ်ပါအဲ့မဲ့လို့ကျွန်တော်တို့က provision နေနဲ့ယာထားဖို့ဆိုရင်တော့ IAS 37မှာပါတဲ့အတိုင်းပဲ following criteria တွေနဲ့ကိုက်ညီရဒီက criteria ဒီ3ချက်ရှိအဲ့ criteria 3ချက်က number 1 present obligation ရှိရကိုမှဒီလိုလုပ်ပေးရမယ့်တာဝန်ဝတ္တရားရှိရရောကနကကုမ္ပဏီဆိုရင်သူ့မှာ legal အရာကိုတာဝန်ဝတ္တရားရှိ legal obligation ကိုရှိကျွန်တော်တို့ကအဲ့တော့ခဏကကျွန်တော်တို့ဘန်နေဆိုရင်လည်းဘန်ကွက်ဖွင့်ဖို့အတွက်အစောင့်နေငားတယ်လဲစာနဲ့သဘောတူထားတဲ့ဟာမှာတက်တန်းကုန်သွားရင် renovate လုပ်ထားတဲ့ဟာတွေအကုန်ပြန်ပြီးတော့ original condition ဖြစ်အောင်ပြန်လုပ်ပေးရအဲ့ဒါမျိုးဆိုရင်လည်းဒါ legal အရာ obligation ဖြစ်တယ်သို့မဟုတ် constructive မိမိတို့လုပ်ငန်းရဲ့ practice အရာမိမိတို့လုပ်ငန်းရဲ့ business culture အရာကိုမှတာဝန်ဝတ္တရားရှိတယ် as a result past events ဒါပြီးခဲ့တဲ့ကိစ္စရပ်တွေကြောင့်
ဒီကနေ့ဆိုတာစင်ပိတ်တဲ့ကာလတွေမှာဒီလိုတာဝန်ဝတ္တရားတွေရှိပြီးတော့ဒီတာဝန်ဝတ္တရားတွေကြောင့်ကျွန်တော်တို့ပိုင်ဆိုင်ထားတဲ့ resource company ပိုင်ဆိုင်ထားတဲ့ resource တွေဒီ outflow တစ်ချိန်မှာငွေထွက်ဖို့အတွက် proper ပဲဒါကျွန်တော်တို့ကရာခိုင်နှုန်း50နဲ့ထပ်ပေါ့ proper ပဲလည်းဖြစ်တယ်ဆိုရင်တို့ပေမဲ့လည်းကျွန်တော်တို့ကကိုယ်မှာတာဝန်ရှိတယ်ငွေရလည်းထွက်ဖို့လားရှိတယ်တို့ပေမဲ့ဘလောက်အမောက်ထွက်မှာလဲတော့အတိအကျမသိဘူးတို့ပေမဲ့လည်းကျွန်တော်တို့က estimate ခံမှန်းလို့ရတယ်ဆိုရင် IAS 37အရာ provision တွေနဲ့ is recognize ဆင်းသွင်းရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့က asset ရဲ့ dismantle တွေနဲ့ဆက်စပ်တဲ့ provision ကြောင့် dismantle provision လို့ခေါ်ပါတယ် tax နဲ့ပတ်သက်ရင်တော့ tax provision ပေါ့ randy နဲ့ပတ်သက်ရင်တော့ randy provision ပေါ့ legal case တွေဖြစ်တဲ့ဆိုရင်တော့ legal provision ပေါ့အခုကတော့ dismantle provision အနေနဲ့ IAS 37ဘက်ကကြည့်ရင်လည်းဒီ asset dismantle cost တွေဒီ credit provision မှာဆင်းသွင်းရမှာဖြစ်ပါအဲ့တော့ကျွန်တော်တို့အဲ့လို provision မှာဆင်းသွင်းပြီးသွားရင်တော့အဲ့ provision ဒီဒါရထားတာဖြစ်တဲ့အတွက် uncertain amount ဖြစ်တယ်ခံမှန်းထားတာဖြစ်တယ်အဲ့လိုခံမှန်းထားတာဖြစ်တဲ့အတွက် at each reporting date ဘဏ္ဍာနှစ်ကုန်တိုင်းမှာမူလခံမှန်းခဲ့တဲ့ provision ဒီကျွန်တော်တို့ပြန်ပြီးတော့ review အမြဲတမ်းတော့ဘဏ္ဍာနှစ်ပိတ်တိုင်း review လုပ်ဖို့လိုတယ်အရင်ခံမှန်းခဲ့တဲ့ provision amount ဒီနေ့စင်းပိတ်တဲ့အချိန်နဲ့ဆိုရင် relevant ဖြစ်နေသေးသလားအရင်ကြီးမားတွေကွာခြားချက်တွေရှိသွားပြီလားဆိုတဲ့ဟာကိုတော့ကျွန်တော်တို့ review လုပ်ရပါမယ်ပြီးရင်အရင်ကြီးမားကွာခြားချက်တွေရှိပြီဆိုရင်တော့ adjust ပြန်ညှိရမယ် to reflect best current estimate အဲ့တော့ကျွန်တော်တို့ကအရင်9နှစ်လောက်ကခံမှန်းထားတာနောက်နှစ်20အတွက်ခံမှန်းထားတာပြီးခဲ့တဲ့9နှစ်တဲကခံမှန်းထားတဲ့ဟာဆိုရင်အခုကျွန်တော်တို့6နှစ်မြောက်ရောက်သွားရင်မူလခံမှန်းခဲ့တဲ့ဟာတွေကကြီးမားအပြောင်းလဲတွေရှိသေးသလားဒါတွေ review ပြန်လုပ်ဖို့လိုတယ်အဲ့တော့ principle မှာပါတာတော့ should be review at each reporting date နှစ်ကုန်တိုင်း31 March မှာဆင်းပေးရင် March တိုင်းမှာကိုခံမှန်းခဲ့သောအကောင့်ရဲ့ estimate အားလုံးဒီဒါကျွန်တော်တို့ဒီ dismantle provision မှာမဟုတ်ပါဘူးကျွန်တော်တို့အကောင့်မှာအကောင့်ရဲ့ estimate တွေအများကြီးရှိတယ် asset နဲ့ပတ်သက်ရင်တန်ဖိုး short တို့ useful life တို့ impairment recoverable value တို့ scrap value တို့နောက်ကျွန်တော်တို့ဒီသက်ဆိုင်ရာအခုဒီမှာကျွန်တော်တို့ပြောနေတဲ့ dismantle တို့ဒါတွေအားလုံးဒီခံမှန်းထားတဲ့အရာတွေဖြစ်တယ်အဲ့လိုခံမှန်းထားတဲ့ accounting estimate အားလုံးကတော့ year end တိုင်းမှာပြန်ပြီး review လုပ်ဖို့သက်ဆိုင်ရာ company မှာတာဝန်ရှိပါတယ်အဲ့တော့ကျွန်တော်အဲ့လိုပြန် review လုပ်ပြီးကြီးမားအပြောင်းလဲရှိရင်မူလခံမှန်းခဲ့တာနဲ့ကြီးမားအပြောင်းလဲရှိရင်တော့လက်ရှိကျွန်တော်တို့ကပြန်ပြီး best estimate ပြန်လုပ်ပြီးတင့်တော်တဲ့ adjustment တွေပြန်ဝင်ရပါမယ်အဲ့လို adjustment တွေပြန်ဝင်ပြီးဆိုရင်တော့ဒါကတော့ IAS အိမ်မှာပါတဲ့အတိုင်းပဲ prospectively ပြောင်းတဲ့အချိန်မှာပဲကျွန်တော်တို့ကရှေ့ကာလတွေကိုပဲစင်းမှာပြင်တော့မှာဖြစ်တယ်နောက်ကြောင်းပြန်ပြီးတော့ retrospective နောက်ကြောင်းပြန်ပြီးတော့ပြင်တာမျိုးမရှိပါဘူးခင်ဗျာနောက်တစ်ခုကတော့ရေးကြည့်တဲ့ဟာမှာအခုကျွန်တော်တို့ဆွေးနွေးနေတဲ့တင်ပြနေတဲ့ဒီ dismantle provision တွေဒီအခုကုန်မှာမဟုတ်ဘူးနောက်မှကုန်အဲ့တော့နောက်မှကုန်မဲ့ဟာတွေဖြစ်တဲ့အတွက်ကိုကျွန်တော်တို့က future cost တွေဖြစ်တယ် future value တွေဖြစ်တယ်အဲ့တော့ကျွန်တော်တို့ accounting မှာကဒါပြီးခဲ့တဲ့ရက်မှာလည်းကျွန်တော်တို့ channel လေးမှာ time value of money အကြောင်း present value တွက်တဲ့ဆိုတဲ့အကြောင်း present value ဘာကြောင့်တွက်ထားလဲဘာကြောင့်တွက်တင်တာလဲဆိုတဲ့အကြောင်းလေးတွေဒါ knowledge sharing video လေးတွေတင်ထားတာရှိပါဒီသဘောပဲအခုဒီမှာကုန်မဲ့ future မှာကုန်မဲ့ cost တွေဒီ dismantle cost တွေဒီအခုကုန်မှာမဟုတ်ဘူးနောက်မှကုန်မဲ့ future cost တွေဖြစ်တယ် future value တွေဖြစ်တယ်အဲ့ future value တွေကိုအဲ့ future value အတိုင်းပဲစဉ်းသွင်းရင် amount တွေဒီ inflated ဖြစ်တယ်အဲ့တော့ကျွန်တော်တို့အဲ့ future value တွေကိုကျွန်တော်တို့စဉ်းသွင်းရမှာကသက်ဆိုင်ရာကျွန်တော် discounted လုပ်ပြီးတော့ present value နဲ့စဉ်းသွင်းရအဲ့တော့ future value ကနေ present value ရှာရင် future value မှာပါနေတဲ့ interest portion လေးကိုပဲဖယ်လိုက်ရတာဖြစ်အဲ့တော့ကျွန်တော်တို့ကအဲ့ interest portion လေးကိုဖယ်လိုက်ရင် time value of money အရာအဲ့ဒီ future amount ဒီ discounted ဖြစ်သွားပြီ discounted ဖြစ်သွားရင် present value လို့ခေါ်တယ်အဲ့ဒီ present value နဲ့ provision ကိုစဉ်းသွင်းရမယ်တိတိကျကျပြောရင်
asset မှာ capitalize လုပ်ရမယ် asset debit credit က provision မှာဆင်းသွင်းရမယ်အဲ့တော့ဒီ dismantle cost တွေဒီခုကုန်မှာမဟုတ်ဘူးနောက်မှကုန်မဲ့ future cost future value တွေဖြစ်တဲ့အတွက် present value တော့ပြန်ရှာရမယ် present value ရှာဖို့ဒီခံမှန်းလိုက်တဲ့ future cost တွေကို discounted ပြန်လုပ်ရမယ် discounted လုပ်တယ်ဆိုတာဒီအဲ့ဒီ future value ကို discount factor နဲ့မြှောက်လိုက်တာပဲ1 plus r whole power n နဲ့ကျွန်တော်တို့ကဒီ fraction လေးနဲ့ဒါမြှောက်လိုက်ရင် future မှာကုန်မဲ့ cost တွေက discounted ဖြစ်ပြီးတော့ present value ရသွားပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒီပြန်ပြီးကျွန်တော်တို့ကဒီ accounting treatment ကို summarize လုပ်ပေးချင်တာကတော့ဟောဒီခုကျွန်တော်တို့ဆွေးနွေးနေတဲ့ asset dismantle cost provision နဲ့ပတ်သက်ရင်ဒါ IAS 16 ရကတော့ဒီ cost ဒီ asset နဲ့ဆိုင်တဲ့ cost ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ IAS 16 ရဒါဒီ charges အနေနဲ့ဈေးအနေနဲ့တွားထည့်လို့မရဘူး asset ရဲ့ cost မှာပဲခံမှန်းပြီးတော့ capitalize လုပ်ရမယ်နောက်တစ်ပတ်ကကျတော့ IAS 37 ရစဉ်းစားရင်ဒီ cost ဒီကျွန်တော်တို့လုပ်ငန်းမှာ obligation တာဝန်ဝတ္တရားရှိတယ်အနာဂတ်မှာလည်းငွေထွက်မှာဖြစ်တယ်တိုးပေမဲ့ဘယ်လောက်ထွက်မှာလဲတော့မသိဘူးဆိုရင် provision တွေနဲ့ယာထားရအဲ့လိုယာထားတဲ့အခါမှာကြာရင်တော့ခံမှန်းလိုက်တဲ့ဒီ provision amount ဒီ future value ဖြစ်လို့မရတာဖြစ်တဲ့အတွက် present value တော့ပြန်ပြောင်းဖို့လိုတယ်အဲဆိုရင်ခံမှန်းထားတဲ့ future cost ကို 1 by 1 plus r whole power n ဆိုတဲ့ discount fraction လေးနဲ့မြှောက်ပြီး present value ပြန်ရှာပြီးတော့ asset မှာ debit provision မှာ credit ကျွန်တော်တို့ရရပါအဲကြောင့်ကျွန်တော်တို့ဒီမှာ journal entry အနေနဲ့သွားမယ်ဆိုရင်ခုနကကျွန်တော်တို့အနာဂတ်မှာကုန်နိုင်တဲ့ asset dismantle cost ကိုခံမှန်းပြီးရင်ကျွန်တော်တို့က discount factor နဲ့မြှောက်ပြီးသွားရင်ရရမယ့် double entry ကသက်ဆိုင်ရာ asset မှာ debit နဲ့ credit က provision မှာ credit ကျွန်တော်တို့ရရမှာပြီးရင်တော့ကျွန်တော်တို့ကဒါကနဦးစင်းသွင်းပြီးသွားပြီဆိုရင်နောက်ပိုင်းမှာဘဏ္ဍာနှစ်တွေပိတ်တဲ့အချိန်သို့မဟုတ်ကနဦးစင်းသွင်းပြီးနောက်ပိုင်း subsequent ကာလတွေမှာတော့လာချုပ်တိုင်းနှစ်ချုပ်တိုင်းမှာဒီ cost တွေကို asset အနေနဲ့ကျွန်တော်တို့ capitalize လုပ်ပြီးသွားပြီဆိုရင်တော့ asset ထဲမှာပါပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကနောက်ပိုင်းနှစ်တွေမှာ asset ရဲ့တက်တက်အလိုက်အဲ့ဒီကျွန်တော်တို့ dismantle cost တွေကိုတန်ဖိုး short depreciation ဆက်တွက်ဖို့လိုပါတယ်ဒါတော့ကျွန်တော်တို့ရှင်းပါတယ် asset ထဲမှာပါသွားပြီဆိုတာနဲ့အမျှနောက်ပိုင်းတန်ဖိုး short ရင်အမြဲတမ်းပါသွားမှာဖြစ်ပါတယ်နောက်ဒီတိုင်းပဲကျွန်တော်တို့ IAS 37 ရဆိုရင်လည်း subsequent measurement အနေနဲ့ကခုနက provision ဒီကျွန်တော်တို့က present value တွက်ထားတာဖြစ်တယ် present value တွက်တယ်ဆိုတာအတိုးကိုဖယ်ထားတာဖြစ်တယ်တနည်းအားဖြင့် time value of money အချိန်နဲ့သူ့ငွေကြေးတန်ဖိုးဒီ match ဖြစ်အောင်လုပ်တာဖြစ်တဲ့အတွက်ဖယ်ထားတဲ့အတိုးဒီပြန်ပြီးတော့ unwinding the discount ကျွန်တော်တို့ကအဲ့ဒီဖယ်ထားတဲ့အတိုးကိုတစ်နှစ်စာပြန်ပြီးပေါင်းပေးရပါမယ်ဒါမှသာကျွန်တော်တို့ခံမှန်းခဲ့တဲ့အချိန်ရောက်တဲ့အခါမှာမူလခံမှန်းခဲ့တဲ့ amount ကိုပြန်ပြီးပြည့်မီမှာဖြစ်တနည်းအားဖြင့် present value ရှာပြီးတော့အတိုးဖယ်ထားတဲ့ဟာကနေ future အချိန်ကာလကိုရောက်တဲ့အခါမှာဖယ်ထားတဲ့အတိုးကိုပြန်ပြီးတော့ပေါင်းရတာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒီ asset dismantle cost initial recognition မှာ debit asset မှာဆင်းသွင်းတယ် credit ကတော့ provision မှာဆင်းသွင်းတဲ့အခါတော့အနာဂတ်မှာကုန်မဲ့ကုန်ကျစရိတ်တွေကိုခံမှန်းပြီးတော့ discount လုပ်ပြီး present value နဲ့ဆင်းသွင်းပြီးတဲ့အချိန်မှာကျွန်တော်တို့ subsequent measurement အနေနဲ့တော့ဒီ asset ပေါ်မှာ asset ရဲ့တက်တန်းအလိုက်တန်ဖိုး short တွက်ရတန်ဖိုး short တွက်ရင်တော့ depreciation expense မှာ debit နဲ့ accumulated depreciation မှာ credit ရမှာဖြစ်တယ်ဒါတော့ကျွန်တော်တို့က asset ပိုင်းကကျွန်တော်ကျွမ်းကျင်ပြီးသားဒီတိုင်းပဲဒီ dismantle cost ကို present value ရထားခဲ့တဲ့ provision တနည်းအားဖြင့်ဖယ်ထားခဲ့တဲ့အတိုးကိုတော့တစ်နှစ်စာပြန်ပေါင်းပေးဖို့လိုပါတယ်ခင်ဗျာအဲ့လိုပြန်ပေါင်းပေးရမယ့်ဟာအတွက်ကတော့အတိုးပြန်ပေါင်းပေးရမှာဖြစ်တဲ့အတွက် final cost မှာ interest expense မှာ debit နဲ့အဲ့ဒီကျွန်တော်တို့က provision မှာ credit ဆိုပြီးကျွန်တော်တို့ရိုက်ပေးလိုက်မှသာဒါ provision ဒီတစ်နှစ်ဖယ်ထားခဲ့တဲ့အတိုးကိုပြန်ပြီးပေါင်းသွားရင်းနဲ့တ
သက်ဆိုင်ရာအချိန်စေးတဲ့အခါမှာခံမှန်းခဲ့တဲ့အမောက်ကိုပြန်ရမှာဖြစ်တယ်အဲ့တော့ဒါကတော့ကျွန်တော်တို့ present value တွက်ရခြင်းရဲ့အခြေခံ time value of many concept မှာတွေက future value တွေဆိုရင် present value ရှာတယ် present value ရှာတယ်ဆိုတာကအတိုးကိုဖယ်လိုက်တာပဲပြီးရင်ဒီ present value တွေကနေတစ်နှစ်ကုန်သွားတဲ့အခါမှာဖယ်ထားခဲ့တဲ့အတိုးကိုတစ်နှစ်စာပြန်ပြီးပေါင်းပေးရတာဒီ time value of many ရဲ့ concept ဖြစ်ပါအဲ့တော့ကျွန်တော်တို့ကဖယ်ထားခဲ့တဲ့အတိုးကိုတစ်နှစ်စာအတိုးအတွက်အတိုးဒီဈေးဖြစ်တဲ့အတွက် finance cost မှာ debit နဲ့သက်ဆိုင် provision မှာ credit ရိုက်ပေးမှဒါအဲ့ဒီ provision ဒီတဖြည်းဖြည်းကျွန်တော်တို့ top up ဖြစ်လာပြီးတော့ amount တက်လာပြီးတော့အချိန်တက်တန်းကျွန်တော်တို့စေးတဲ့အခါမှာကျွန်တော်တို့မူလခံမှန်းခဲ့တဲ့ amount ကိုပြန်ရမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့က note to financial statement မှာဒီ asset dismantle cost နဲ့ပတ်သက်ပြီး disclosure ပေါ်ထုတ်ရှင်းလင်းတင်ပြပေးရမယ့်လိုအပ်ချက်အနေနဲ့တော့ IAS 16မှာ IAS 37မှာကိုဒီကျွန်တော်တို့က asset dismantle cost နဲ့ပတ်သက်ရင် adequate disclosure လုံလောက်တဲ့ disclosure ပေါ်ပြပေးရမယ်အဲ့ဒါကဘာလဲဆိုရင်ကျွန်တော်တို့မှာဘယ်လို asset nature လဲဒီ asset ဒီအနာဂတ်မှာခုနကလို dismantle လုပ်ပေးရမှာလား removal လုပ်ပေးရမှာလားနောက် site restoration လုပ်ပေးရမှာလားဆိုတဲ့ကိုယ့်ရဲ့တာဝန်ဝတ္တရားကို note to financial statement မှာဒီ asset ကတော့ဒီလိုတာဝန်ဝတ္တရားရှိတယ်ဆိုတဲ့ဟာကိုကျွန်တော်တို့ကရှင်းလင်းဖော်ထုတ်ပြသပေးရမယ်ဒီ financial ကိုဖတ်မဲ့ general public တွေအတွက်ပြီးရင်ကျွန်တော်တို့ဒီ obligation နဲ့ညီအနာဂတ်မှာဒီ asset ကိုဒီလိုဖယ်ရှားရှင်းလင်း site restoration လုပ်ပေးရင်ကုန်ကျနိုင်တဲ့ခံမှန်းကုန်ကျစရိတ်တွေကိုဘယ် basic နဲ့ကျွန်တော်တို့ခံမှန်းထားပါတယ်ပေါ့အဲ့ခံမှန်းထားတဲ့ basic တွေခံမှန်းထားတဲ့ basic တွေကို disclosure မှာဖော်ပြပြီးအနာဂတ်မှာကုန်မဲ့ကုန်ကျစရိတ်ဖြစ်တဲ့အတွက်ကျွန်တော်တို့ဒီကနေ့အချိန်မှာခံမှန်းတဲ့အခါမှာဘယ် assumption တွေဘယ် ယူဆချက်တွေပေါ်အခြေခံပြီးတော့ဘယ်လို rationale တွေပေါ်အခြေခံပြီးတော့နော်ဘယ်လိုအချက်လက် facts and figure ပေါ်အခြေခံပြီးတော့ဒီလို estimate လုပ်ခဲ့ပါတယ်အဲ့ဒီဟာကို disclosure မှာပြပေးရပါတယ်နောက်တစ်ဖက်ကလည်းကျွန်တော်တို့ယာထားခဲ့တဲ့ provision ဒီအနာဂတ်မှာကုန်မဲ့ဟာဒီကနေ့မှာကျွန်တော်တို့ယာထားတာဖြစ်တဲ့အတွက်ဒီ provision amount ရဲ့လက်ကျန်တန်ဖိုးတော့တစ်နှစ်မှာဆက်စချင်းနှစ်မှာတော့ future value ကို present value ရှာထားတဲ့ amount ဖြစ်မယ်တစ်နှစ်ကြာသွားတဲ့အခါကျရင်တော့အဲ့ဒီကျွန်တော်တို့ provision present value မှာအတိုးတစ်နှစ်စာပေါင်းသွားမယ်နှစ်နှစ်ရောက်တဲ့အခါနှစ်နှစ်စာပေါင်းသွားမယ်သုံးနှစ်ရောက်တဲ့အခါသုံးနှစ်စာပေါင်းသွားပါလိမ့်မယ်ခင်ဗျာပြီးရင်ဒီလို့ကျွန်တော်တို့ပြောင်းသွားတဲ့ provision လက်ကျန်တန်ဖိုးတစ်နှစ် opening closing ပေါ့ carry amount ဒီ opening မှာဘယ်လောက်ရှိတယ်နှစ်တွင် finance cost အတိုး expense ထပ်ပေါင်းလိုက်တာဘယ်လောက်ရှိတယ် closing ကဘယ်လောက်ရှိတယ်ဆိုတော့ movement ကိုပြပေးရတယ်ပြီးရင်နောက်ဆုံးကတော့ any changes in estimate အကယ်၍များဒီ provision ခံမှန်းခဲ့တဲ့ဟာဒီ10နှစ်လောက်မှကုန်မဲ့ဟာကိုခံမှန်းတာ9နှစ်လောက်ရောက်တဲ့အခါမှာမူလခံမှန်းခဲ့တဲ့ provision ကဘယ်လိုမှမဖြစ်နိုင်တော့ဘူးဒါကြောင့်ကြီးမားမားပြောင်းလို့ဒီကျွန်တော်တို့ခံမှန်းခဲ့တဲ့ provision ကိုပြန်ပြီး re-estimate လုပ်ရရင်အဲ့ဒီပြောင်းသွားတဲ့ changes တွေကိုလည်းကျွန်တော်တို့က disclosure မှာပြပေးရမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒါတော့ကျွန်တော်တို့က IAS 16ရောက် IAS 37ရောက်လုပ်ငန်းတစ်ခုအဖွဲ့အစည်းပုံမှန်တစ်ခုမှာ asset dismantle obligation တွေရှိတယ်သို့မဟုတ် ARO လို့ခေါ်တဲ့ asset retirement obligation တွေရှိတယ်ဆိုရင်ဒီ obligation တွေဒါ IAS 16အရာတော့ဘယ်လိုဆင်းသွင်းရတယ် IAS 37နဲ့ဆက်ပြီးတော့ကျွန်တော်တို့ဘယ်လိုစဉ်းစားဆင်းသွင်းရတယ်ဆိုတဲ့ဟာကိုနမူနာလေးဒါကျွန်တော်တို့တင်ပြခဲ့တာဖြစ်ပါတယ်ဒီမှာတော့ကျွန်တော်တို့ကအချိန်ကြောင်း case example လေးတွေတော့မပါခဲ့ပါဘူးဒါပေမဲ့ကျွန်တော်တို့စဉ်းကိုင်းစစ်စစ်ညီကိုမောင်နှမတွေ asset dismantle cost နဲ့ပတ်သက်ရင်တော့ကြီးမားမားနားလည်ရတာ challenge အများကြီးမများနိုင်ဘူးလို့ယုံကြည်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့နောက်ပိုင်းဗီဒီယိုလေးတွေကြရင်တော့ကျွန်တော် example ဥပမာလေးတွေနဲ့ထည့်ပြီးတော့ကျွန်တော်တို့ဆွေးနွေးတင်ပြပေးပါမယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒီ asset dismantle cost ဒီ IAS 16အရ capitalize asset ထဲမှာထည့်ပြီး capitalize လုပ်ဖို့လိုတယ် IAS 37အရအနာဂတ်မှာကုန်မဲ့ကုန်ကျစရိတ်တွေဖြစ်တယ်သို့ပေမဲ့ကုန်ဖို့ obligation ရှိတယ်အနာဂတ်မှာငွေထွက်မှာလည်း proper ပဲဖြစ်တယ်ဆိုရင်
ကုန်တိုင်းနဲ့ကုန်ကျစရိတ်တွေကို best estimate လုပ်ပြီးတော့ present value ရှာပြီး provision တွေနဲ့ဆင်းသွင်းရအဲ့လိုမျိုး debit asset credit က provision မှာဆင်းသွင်းပြီးနောက်ပိုင်းမှာ subsequent measurement အနေနဲ့ကတော့ asset ပေါ်မှာတန်ဖိုး short asset တက်တန်းအလိုက်တန်ဖိုး short ဆက်လက်ပြီးတွက်ပေးရမယ် depreciation expense မှာ debit accumulated depreciation မှာ credit IAS 37ကတော့ဒီ provision ဒီနှစ်ကုန်တိုင်းမှာအမြဲတမ်းပြောင်းသွားမှာဖြစ်တဲ့အတွက်ဖယ်ထားခဲ့တဲ့ present value ရှာထားတဲ့အခါမှာဖယ်ထားခဲ့တဲ့အတိုးကိုပြန်ပြီးတော့ပေါင်းရင်းနဲ့ကျွန်တော်တို့က final cost မှာ debit provision မှာ credit အနေနဲ့ဆင်ရေးသွင်းရမှာဖြစ်ပြီးတော့ note to function statement မှာတော့ဒီ dismantle asset နဲ့ပတ်သက်ပြီးတော့လိုတာဝန်ဝတ္တရားရှိတာလဲဘယ်အချိန်မှာဖယ်ရှားရှင်းလင်းပေးရမယ့် obligation ရှိရလဲဖော်ပြပေးဖို့လိုတယ်။နောက်အဲ့လိုကျွန်တော်တို့ obligation အတွက်ကုန်ကျနိုင်တဲ့ကုန်ကျစရိတ်တွေကိုခံမှန်းတဲ့အခါမှာဘယ် basic ဘယ် assumption ဘယ် rationale နဲ့ခံမှန်းခဲ့ပါတယ်ဆိုတော့ဒါ basic တွေကို disclosure မှာဖော်ပြပေးဖို့လိုတယ်။နောက်ဒီ provision ရဲ့လက်ကျန် opening closing ပြောင်းသွားတဲ့ဟာကျွန်တော်တို့က valuation ထဲမှာဖော်ပြပေးဖို့လိုတယ်။နောက်ဆုံးကတော့အကယ်၍ဒီ provision amount ဒီမူလခံမှန်းတဲ့ဟာကတစ္ဆာနှစ်မရောက်ခင်ကြားမှာပြောင်းလဲကြီးမားမားဖြစ်ခဲ့ရင်ဒီ changes ကိုကျွန်တော်တို့ကဘာကြောင့်ပြောင်းတယ်ဘယ်လိုတွေကျွန်တော်တို့ effect ရှိတယ်ဘယ်လိုတွေရှေ့ဆက်ပြီးစဉ်သွင်းတယ်ဆိုတော့ disclosure လေးတွေ note to function statement မှာပေါ်ပြပေးဖို့လိုပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့စင်ကိုင်းစစ်စစ်ညီကိုမောင်နှမတွေအတွက်တော့ဒီ asset dismantle cost provision လေးကိုကျွန်တော်တို့ရှင်းလင်းပြပေးတာဒီလောက်နဲ့ကျွန်တော်ရပ်ထားပြရစီခင်ဗျာအဲ့တော့ကျွန်တော်တို့ရဲ့ဒီ i5 business finance channel လေးကနေတော့ကျွန်တော်တို့အချိန်အားလေးတွေစူးစမ်းပြီးခုနကလို IS IFRS တွေက standard တွေကိုစလေဆုံးမဟုတ်ဘဲနဲ့သူ့အပိုင်းလေးတွေကိုကျွန်တော်တို့ဒီ YouTube video လေးလုပ်ပြီးတော့ဒီ channel လေးမှာကျွန်တော်တို့တင်ပေးနေပါတယ်အဲ့တော့ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်ထားပေးပါအောင်ကြည့်ရှုနားထောင်ပေးကြတဲ့စင်ကန်စင်စင်ညီကောင်မောင်နှမများအားလုံးမိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျာအားလုံးကျမ်းမာချမ်းသာကြပါစေခင်ဗျာ